အစိုးရကြားအပြစ်ခတ်ရက်စဲရေးဆွေးနွေးတဲ့အခါတက်နေရာချထားရေးနဲ့ပတ်သက်ပြီးပလတ်ဝမပါဘို့လိုတယ်လို့ချင်းတိုက်ပွဲရှောင်ပြည်သူများကူညီကြဆဲရေးနဲ့ပြန်လည်ထူထောင်ရေးကော်မတီကပြောလိုက်ပါတယ်ထပ်ဝေးအောင်သတင်းပေးပို့ထားပါတယ်ရှင်အေးနဲ့တက်မလို့ကြာဆွေးနွေးမှုတွေရှိလာပြီနောက်မှာတော့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာတိုက်ပွဲတွေရက်စဲနေတာပါလက်ရှိမှာတော့အစိုးရဘက်ကပြစ်ခ
jump pian jada rom si de ulu suare. Pika ya say sooner at car, Tania Charaina, but the low Palawa Mapabo lobby. Powin line or Lumio Sude jar, Mondiari, Pilla nine yellow. Chain type where shampi dumia, Kunyaka Zaina, then let you join a combi. Ah, Sisi and Okraga, pure wale. So I mean, Pika Pekum, Pika ye say the booking chair. Then you told me. Oh, near Chataki sat, Tony Chataki sat. ไอ้ตามนี้ก็เปลี่ยนนะแต่ว่าลวนนี่ไม่ออกแต่เนี่ยชะตาอยู่ที่ชาติโหไม่ป่าอ่ะกูก็ต้องน่ะป่ะเนาะสออีตัวเนี่ยชะตาอยู่ที่ลวนนี่เนี่ยกูเท่าน่ะมีโซลูชั่นเนาะจนเราก็เอาเนาะแค่เนาะเสร็จด้วยชุบขึ้นหมดชื่อนี้แล้วเนาะแล้วก็เนาะแค่นี้ที่ชาติก็ถ้าถ้าจิตถอดละนะ ဒါပြင်ဆိုရတဲ့ချင်းနဲ့နောက်ကိုင်ဖွဲ့စီအန်အက်ဖ်တို့ကြောင့်ချုပ်ဆိုရတဲ့စာချုပ်မှာပါဝင်တဲ့အချက်ရချင်းမီနယ်မှာနောက်ထပ်ပဲလက်နက်ကိုင်ဖွဲ့ကမှအခြေချခွင့်မပေးရဘူးဆိုတဲ့အချက်လည်းပါဝင်လာကြောင်းအစိုးရဘက်ကလည်းလက်ခံမှာမဟုတ်ဘူးလို့ညင်ညင်နဲ့လုံညုံရေးဆိုင်ရာမြန်မာအင်စတီကျူ အစိုးရကချင်းပြည်နယ်ထဲမှာတခြားလက်နက်ကိုင်တွေအဖွဲ့အစည်းမှာအခြေချလို့မပေးရဘူးဆိုတာပါတယ်ဗျ။ဟုတ်ကဲ့။အဲ့တော့အဲ့ဒီဟာကိုသွားပြီးအသိမှတ်ပြူတာနဲ့ဒီစီအန်နဲ့ထိုးထားတဲ့စာချုပ်ကိုသွားပြီးတော့ဟိုထိုးပေါက်ကလို့ဖြစ်ဒါအစိုးရဘက်ကအကြံပေးပေါ့နော်။အဲဒါမျိုးရှိတယ်ဟိုအဲ့တော့ဟိုဆိုလိုတာဟိုတက်နေရခြားတဲ့ကိစ္စကဟိုမှာရှိတာမရှိတာအထက်အစိုးရဘက်မှာအဲ့ဒီ
ဒီကိစ္စနဲ့ပတ်သက်လို့တန်တဲ့အေးဘက်ကိုဆက်သွယ်မေးမြန်းနေပေမဲ့ဆက်သွယ်လို့မရသေးပါဘူးကျွန်တော်ထောက်ရအောင်ပါ